မင်္ဂလာပါရှင်။တနင်္သာရီထိုင်းသတင်းဌာနမနေ့ကသတင်းစီစဉ်ရဲ့အော်တိုဘာလ14ရက်နေ့အတွက်သတင်းတွေကိုပြောပြပေးမှာဖြစ်ပါတယ်။ဒဝဲအချင်းထောက်ကအချင်းသူအချင်းသား300နေပါကိုအခုရက်ပိုင်းမှာရဲဘက်စခန်ပို့ဖို့ဆိုပြီးခေါ်ယူပြောဆိုတာတွေရှိနေတယ်လို့သိရပါတယ်။ရဲဘက်လို့ခေါ်တဲ့အလုတ်ကျန်စခန်းကိုပို့မယ်ဆိုတဲ့နာမည်စရင်းမှာပါဝင်သူတွေဟာရာဇဝတ်အမှုတွေနဲ့ထောင်ဒဏ်ဆန်နှင်းအောက်အမိန့်ချခံထားရသူတွေဖြစ်ပါတယ်။အမျိုးသမီးတွေကိုပို့လို့မရှိတဲ့ရဲဘက်စခန်းကိုပို့မယ်အစီရင်ထဲမှာအကျဉ်းသူတွေလည်းပါဝင်နေလို့ထောက်ပြောဖို့ဖြစ်နေတယ်လို့လည်းဒဝဲအကျဉ်းသားဟောင်းတွေကတုံ့တန်နေကြပါတယ်။ရေဖြူမြို့နယ်ကြောက်ကညာရွာမှာပြီးခဲ့တဲ့တစ်ပတ်ကဖမ်းဆီးခံရတဲ့ဒေသခံ50ကျော်တဲ့ကတချို့ကိုပြန်မလွှတ်သေးပဲ။စစ်ကောင်စီတပ်ကဆစ်ဆင်းနေတယ်လို့သိရပါတယ်။အခုလ9ရက်နေ့နဲ့10ရက်နေ့တွေမှာကြောက်ကညာရွာကရွာခံအမျိုးသား24ဦးကိုရွာအခြေစိုက်အာမတ300လေးတပ်ရဲကစစ်ကောင်စီတပ်သားတွေကဖမ်းဆီးခဲ့ပါတယ်။အခုလ9ရက်နေ့မှာလည်းကြောက်ကညာရွာတွေကိုစစ်ကောင်စီစစ်ကြောဝင်ရောက်လာပြီးရွာအနီးတစ်ဝိုက်ကအမျိုးသမီးတွေအပါအဝင်လမ်းသွန်းလမ်းလာ30ကျော်ကိုထပ်မံဖမ်းဆီးခဲ့ပါတယ်။အခုလ9ရက်နေ့ကဖမ်းဆီးခံရသူအားလုံးကိုနေတွင်ချင်းပြန်လွှတ်ပေးလိုက်ပေမဲ့9ရက်နေ့နဲ့10ရက်နေ့တွေမှာဖမ်းဆီးခဲ့တဲ့သူ24ဦးထက်ကတော့9ဦးလောက်ပဲပြန်လွှတ်လာခဲ့တယ်လို့ကြောက်ကညာရွာခံတွေကပြောပါတယ်။အဲ့ဒီဒေသခံတွေကိုကြောက်ကညာရွာအခြေစိုက်အမြောက်တပ်မှဖမ်းဆီးထားတယ်လို့သိရပါတယ်။ဒဝဲမြို့နယ်ထဲကအရှိတော်ဒေသကိုပြေးဆွဲနေတဲ့ကုတ်တင်ရင်ခရီးသည်ရေတွေဟာခရီးတစ်ခေါက်စာဆီဖိုးတဲ့ပုံများတဲ့ငွေပမာဏကိုလန်တဲ့လျှောက်ကစစ်ကောင်စီစစ်စရေးဂိတ်တွေကိုပေးနေရတယ်လို့ရင်မောက်တိုင်းဝင်းကပြောပါတယ်။ဒဝဲမြို့ကနေမိတော်မြို့လမ်းဘက်မှာဘျော်တော်ဝဂိတ်ရှစ်မိုင်ဂိတ်ပကာယီဂိတ်တွေမှာအဓိကတောင်းခံနေတာဖြစ်ပြီးတကိတ်ကိုထောက်ကဏ္ဍကနေတောက်ကဏ္ဍအထိပေးနေရတယ်လို့သိရပါတယ်။ကိုပြည့်စီနဲ့ခရီးသည်တွေတက်ဆောင်နေတဲ့ကားတွေဟာဒဝဲအရှိတော်ရွာကနေဒဝဲမြို့ကိုနေချင်းပြန်ပြေးဆွဲလို့ရှိပါတယ်။ကောက်တစ်ခေါက်ကိုပြန်မြဆိုရင်စီဖိုးကြက်5000ဝန်းကျင်ပဲကုန်ကြတာပါအဲ့ဒီကိတုတ်ခုထဲကဒဝဲမျိုးနဲ့ပကာရီရွာကြားက10မိုင်ကိမှာအများဆုံးပေးရတာဖြစ်ပြီးဂိတ်အော်လုံးမှာအတော်ရော့အပြန်ပါပေးနေရတယ်လို့သိရပါတယ်ထိုင်းနိုင်ငံကချနာပူရီခရိုင်ထဲကိုတရားမဝင်နဲ့ဆက်ဖြတ်ကျော်ဝင်ရောက်လာတဲ့မြန်မာနိုင်ငံသား18ဦးဟာအော်တိုဘာလ12ရက်နေ့ညကဖမ်းဆီးခံခဲ့ရပါတယ်ကချနာပူရီခရိုင်စကရာပူရီဒေသဝင်ပေါက်အနီးကလမ်းဆိုကိုဖျက်လာတဲ့အဖြစ်ရောက်ပစ်ကတ်ကားတစ်စီးကိုတတရရှိလို့ထိုင်းအောင်နာပိုင်တွေကတားဆီးချိန်မှာမုံပြေးသွားခဲ့တယ်လို့ထိုင်းတရေတွေကသိရပါဗျ။ထိုင်းအောင်နာပိုင်တွေကကားနောက်ကိုလိုက်ပြီးဖမ်းဆီးရမှာရေမောင်းဖြစ်သူကတော့ထွက်ပြေးလွတ်မြောက်သွားခဲ့တယ်လို့သိရပါဗျ။အဲ့ဒီကားပေါ်မှာအပြည့်အသိလိုက်ပါလာတဲ့အမျိုးသား16ဦးနဲ့အမျိုးသမီး2ဦးတို့ကိုထိုင်းအောင်နာပိုင်တွေကဖမ်းဆီးခဲ့တာဖြစ်ပါတယ်။တနင်္သာရီထိုင်းသတင်းဌာနရဲ့မနေ့ကင်သတင်းအစီအစဉ်ကိုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။